ဒီနေ့ဆက်လက်တင်ဆက်ပေးနေတာကတော့ကိုရဲကောင်းရဲ့လှိုင်းตาရတရုတ်ဆက်ယုံကိုမီးဆွဲလောင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့တုံးသက်တင်ပြထားတဲ့စောင်းပါးလေးကိုတင်ဆက်ပေးလို့ပါတယ်ဒီကနေ့လှိုင်းตาရကတရုတ်ဆက်ယုံနှစ်ယုံကိုမီးလောင်တဲ့ကိစ္စဟာလုံးဝမတင် ng းဇားကြီးအရောက်မှာ မြောက်ကလာကထွေအုပ်ယုံမူမိရှုတွားကြတဲ့ဒူတွေကလည်းစစ်သားတွေဖြစ်နေပြီးတော့မိငိမ့်မှုလာတဲ့ဒူတွေကိုယ်တော်မှကြီးအစ်စ်နဲ့ပစ်ခတ်ခဲ့တယ်လို့ခေတ်သစ်မီဒီယာကတင်ထားတာတွေ့ရပါတယ်တရုတ်စစ်ုံတွေကလည်းဒီကောင်တွေလက်ချက်ပဲရှုကြတာပါအခုတိတ်မကြခင်ကပဲတရုတ်တပ်ုံကနေစာထုတ်လာပါတယ် မြမပြည်သူတွေဒါမျိုးမလောက်ကြဘူးဘာညာပေါ့လေတယုတ်တန်ယုံကစာအရတော့ပြည်သူတွေလှောက်တာလို့ဆွဆွဲထားပါတယ်ဒီတော့တွေးเสียရကမြမပြည်သူတွေရဲ့စံနှပြမှုတွေဟာစိုးသွမ်းလို့စစ်တပ်ကအကြမ်းဖက်နှိမ်နှင်းရတာပါဆိုတာကိုတယုတ်ရဲ့အကူအညီကိုယူပြီးလှောက်တာပါပဲဒီဆက်ယုံတွေကဘာမှအလို့ဖြစ်တာမဟုတ်တော့ပါဘူး စေနာသိမ့်လို့ဥယောပနဲ့နိုင်ငံကပိတ်ဆို့မှုတွေကြောင့်ဘာအထယ်မှရှိမှမဟုတ်တော့မဲ့အတူတူဆက်ယုံပိတ်ပြီးပြန်ရင်အလုသမားတွေကိုနင့်နာကြီးအများကြီးပေးရပါမယ်အခုလိုမီးရှို့လိုက်တော့အလုသမားနင့်နာကြီးလေပေးเสียမှမလို့တဲ့အပြင်မိအာမကန်မာရပြီးတရုတ်လုပ်ငန်းရှင်တွေဟာအေးစစ်စစ်ပြီတော့ပြန်သွားလို့ရမယ်မြမကြီးဟာလည်းတရုတ်ရဲ့မီဒီယာအကူနဲ့ မြမပြီမာတော့တရုတ်တွေကိုစုံနေပြီဆိုပြီးနမယ်ဖြက်တိတ်ခါချလို့ရမယ်လိုအပ်လျာလိုအပ်လာရင်တရုတ်ကစီရီအယဝင်ဆွက်ဖက်နိုင်မှုရှစ်ချီတလန်းတိုးလိုက်တာလို့ပဲမြင်မိပါတယ်ကုံကြစရိတ်များနိုင်တဲ့တရုတ်ပိုင်လိုင်းကိစ္စအတွက်လဲကြိုးပြီးတော့ကာထားလိုက်တာလဲဖြစ်သွားပါမယ်လိုင်းသားယာကချမဲဆူတဲ့ပြည်သူတွေကိုလဲတရော်ဝင်ပစ်ခတ်နှိမ်နှင်းရာရောက်သွားမဲ့အပြင် လိုင်းတားရယ ाल ူအကျန်းစားနေရာကိုဖိပြလိုက်ရင်ကြံတဲ့နေရာတွေလည်းငိမ့်သွားမယ်လို့အထင်ရှိပုံရပါလေ။ဒီအချက်တွေကြောင်းဒီနေ့မှာလိုင်းတားရကတရုတ်ဆက်ယုံတွေကိုစစ်တက်ကမီးရှို့ပြီးတော့ဖျက်ဆီးပြတာဖြစ်ပါလိမ့်မယ်။ဒါဟာသူတို့အတွက်အများကြီးအကျိုးရှိနေတာဦး။ဒီတော့မြန်မာပြည်သူတွေအနေနဲ့ဒီအချက်တွေကိုကိုးကားပြီးတော့ தீசை yön ွေ யா မြမစစ်တက်ကရှို့လာပါကျွန်တော်တို့ပြည်သူတွေလောက်တာမဟုတ်ပါဘူးဆိုတာကိုကဘာကသိအောင်ခိုင်းခိုင်းမာမာပြောဆိုဖို့လိုပါတယ်ဒါမှသာကဘာကပါမြမပြည်သူတွေကိုအထင်မှားနိုင်မှာပါရေးတော်ဘုံအောင်ရမီအကျမ်းဖတ်စစ်အုပ်စုမုတ်ချကြာဆုံးရမီ